အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့သဲထိတ်ရင်ပိုလှုပ်ဝက်စမ်းကြဲအတန်ထွက်ဇလံကောင်းလေးများကိုပုံမှန်တင်ဆက်ပြီးလည်းရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဥပဇင်ဥနန္ဒီယာနဲ့ကိုရင်ပန်နိတာတို့ကကျွန်တော်ရဲ့ဇေယျဖုန်းတော်ကြီးဥဇဝနရဲ့လက်သုံးတပည့်ရင်းနေဖြစ်ပါတယ်အကရေးဘက်မှာလည်းအတော်အတန်ကျွမ်းကျင်တဲ့သူတွေဖြစ်ပါတယ်ကပ္ပိယကြီးဥသီလာကလည်းအရွယ်ကြီးတဲ့အတွက်စိတ်နှလုံးခိုင်ခံ့တည်ကြည်ပြီးလူကြီးတယောက်ဖြစ်တော့ကျွန်တော်ဟာလည်းအသက်များစွာမကြီးသေးပေမဲ့လည်းအဂရိတ်ဘုံမိတဲ့တိုက်သမိုင်းများကိုများစွာလိုက်စားခဲ့သူဖြစ်တဲ့အပြင်ကိုဘယ်ကိစ္စကိုမဆိုမျက်မြင်သိရှိခြင်းနဲ့ဝါသနာဆွဲကလည်းမွေးကလေးကပါလာသူဖြစ်တဲ့အတွက်ဆရာဖုန်းတော်ကြီးဥဇဝနထံမှာနေ့စဉ်လိုလိုပဲအဂရိတ်အကြောင်းဘုံမိတဲ့အကြောင်းဖျားတိုက်တရားတိုက်ကမွန်ပတိတိုက်ဇာဂရုတိုက်ငမှန်ကန်းတိုက်အစရှိတဲ့တိုက်အကြောင်းအရာတွေကိုစင်ကြယ်စင်လက်များများနဲ့စကားအတုံပြန်လျှောက်ထားပြောဆိုမြဲဖြစ်ပါတယ်။ဆရာတော်ကလည်းအကရိတ်ဘုံမိရက်များကိုအတော်ပဲလိုက်စားခဲ့တဲ့ပုဂ္ဂိုလ်ကြီးတစ်ပါးဖြစ်ပြီးတော့ကျွန်တော်ကက်ကက်တက်တက်လျှောက်မိသည်များကိုရှင်းလင်းပြတ်သွားစွာဖြေယုံမကလှိထားဖြစ်နေတဲ့ကျွန်တော်ရဲ့စိတ်တွေကိုတော့ပျောက်ပြတ်စေတော့ဆရာတော်ကြီးမှအကရိတ်ဓာတ်လုံးကိုတကုန်းကုန်းဖို့ထိုးခဲ့ပေမဲ့လည်းရွှေပြင့်ငွေပြည့်ကိုမမျှော်လင့်မဲထွက်ရလန်းကိုသာတင်းတင်းမဲမဲလိုက်ပါကြိုးစားနေတဲ့ပုဂ္ဂိုလ်ကြီးတစ်ပါးဖြစ်ပါတယ်။ယခုအခါမှာလည်းယူရီးယားနေဆက်ရှိဗရားပြတိုက်ကြီးကိုတွားရောက်တူးဖြူရန်အတွက်ထွက်လာတဲ့အခါမှာဆရာဖုန်းတော်ကြီးကအတူလိုက်ပါဖို့ရွေးချယ်ခေါ်ယူလာခဲ့တဲ့ဥပဇင်ဥနန္ဒီယာကိုရင်ပန္နိတာကပ္ပိယကြီးဥသီလာနဲ့ကျွန်တော်ပါဝင်အပေါင်း၄ယောက်ဖြစ်ပြီးအခုတော့ကျွန်တော်တို့နဲ့တကွာဖုန်းတော်ကြီးဥဇဝနဟာယူရီးယားနေဆက်ရှိတောက်ပြက်သက်ရွာအနီးတန်မြူစီရဲ့ကြီးတစောင်းမှာညာအိတ်တဲခုန်နေကြစေဖြစ်ပါတယ်ထိုညကတော့လာကလေးကလည်းကောင်းကင်မှာကြည်လင်စွာထွန်းလင်းလျက်ရှိပြီးတော့ဇရက်ပေါ်မှာအိတ်မပြောင်းနိုင်ကြသေးပဲဆရာဖုန်းကြီးနဲ့အတူကျွန်တော်တို့တပည့်လေးယောက်ဟာအချီအချစကားပြောဆိုနေကြပါတယ်ဒီလိုပြောဆိုနေရင်နဲ့အဂရိတ်ဘုံမိရက်တိုက်သမိုင်းအကြောင်းတွေကိုစကားရောက်သွားတော့ဥပဇင်လေးဥနန္ဒီယာကဒါထက်ဖုန်းကြီးဖျားကိုတပည့်တော်ချက်ထားပြရစီအဂရိတ်လိုက်တော့ပေးဘုံမိရက်လိုက်တော့ကြေးဆိုတာလိုရှေးကအဂရိတ်သမားတွေဟာလျှို့ဝှက်နေတဲ့အဂရိတ်ကျန်းအဆောင်ဆောင်ကိုမှန်အောင်ညှိနိုင်နိုင်မှလူရင်းမရောက်တယောက်ရှိကြလီတော့ခုကာလအဂရိတ်သမားတွေကဉာဏ်ပညာလေးတရွေးလောက်နဲ့ကျန်းပေါင်းစုံမတီးခေါက်နိုင်ပဲပို့ဆွဲရလုံးလို့အိုးမဲတွေပီးမီးသွေးဘိုးတွေကုန်လုံဘိုးနဲ့မွေးတက်တာပဲများပါတယ်ဒီတော့ငွေကုန်လူပေးတာပဲအကျိုးရှိတယ်ဘုံမိရက်လိုက်တဲ့လူကြေးဆိုတဲ့အတိုင်းလဲဘာတိုက်ညာတိုက်နဲ့တူးဖော်လိုက်ကြတာနောက်ဆုံးတော့လေဘာမှမရပဲနဖူးကွဲတူးပြဲနဲ့တရေချောက်ခံရတာသာအဖတ်တင်တာပဲဒါကတိုက်ကပဲမမှန်လို့လားလူကပဲမမှန်လို့ဒါတော့မသိရဘူးဒီတော့ဒီအလုပ်ကိုလိုက်စားတဲ့အကျိုးပြီးစီးပွားသွားတာတရားမှာတယောက်လောက်တော့ရှိပေမဲ့လေအကျိုးမဲ့အကျိုးရုပ်တဲ့သူတွေရတာများတယ်တပည့်တော်ဖြစ်ရင်လိုက်စားရမှာခက်လက်လက်ပဲဖေဟာထို့သူလျှောက်ပါတယ်ပြီးတော့ကိုရင်ပန္နိတာကလည်းတပည့်တော်ကတော့တဲလည်းမယုံကျင်ဘူးကိုယ်တိုင်လိုက်စားကျင်တဲ့စိတ်လည်းမရှိဘူးဒါပေမဲ့ဘလို့အရေးနဲ့ကြုံကြုံတက်လုံတော့ကောင်းကောင်းထားနိုင်ပါတယ်နောက်ပြီးတော့နာနာဘဝဥစ္စာဆောင်တွေဘာတွေလူရောင်ဖန်ဆင်းပြတာကိုလည်းတခါမှမမြင်ဘူးတော့ကြည့်ကျင်တဲ့စိတ်ကတိတ်ပြီးအားကြီးနေပါတယ်ထို့သို့ပြောနေတဲ့အချိန်မှာကပ္ပိယကြီးဥသီလာကအယူသဏ္ဍာန်ရှေးဆန်ဆန်နဲ့လူမို့မဟုတ်ဘူးဥပဇင်တို့ကိုရင်တို့အကရေကျန်ဘုံမိရကျန်တိုက်သမိုင်းတွေကိုမမှန်ဘူးလို့မဆိုလိနဲ့တိုက်ကတော့မှန်တာကြီးပဲလှုပ်တဲ့လူတွေကလူလို့သာမအောင်မြင်တာပဲနောက်ပြီးအကရေကျန်ဆိုတာကလည်းနည်းနည်းလှုပ်ဝက်ပြီးရေးထားတာတော်ယုံပညာနဲ့အတိတ်ပဲအယူဆမှန်နိုင်မလားတိုက်ဆိုတာကလည်းမှန်လို့လို့ဟိုဘက်တောင်လွန်နေပါသေးတယ်ဘုရားတိုက်တရားတိုက်ငမှန်ကန်းတိုက်ဇာဂရုတိုက်တွေကအင်မတန်မှန်တာပေါ့ကိုရင်ပန္နိတာလည်းငယ်သေးတော့နားရည်မဝါဘူးထင်ပါတယ်ငမှန်ကန်းဆိုတာလေပကံပြီကောင်းစားတော့ကပေါ်တာလေပရောဟိတ်ပုံနာကြီးလင်မယားကသားမွေးရင်သူတို့သားကဖခင်ပရောဟိတ်ပုံနာကြီးရဲ့ရှာကိုလှီးလိုက်မယ်လို့အိမ်မက်မက်တော့ပုံနေမကြီးကသူ့မှာရှိတဲ့ပရိသတ်ကိုဖျက်ဆီးဖို့လှုပ်တော့တယ်နောက်ဆုံးတီလာတဲ့တရီသားကြတော့ဖျက်လို့မရတာနဲ့လာစီတော့မွေးဖွားစီရတယ်မွေးလာတဲ့သားယောက်ျားလေးဟာမျက်စိတစ်ဖက်ဝန်းနေရနေကန်းလာတဲ့ဒါနဲ့ပဲဖခင်ဖြစ်တဲ့ပုံနာကြီးကဒီသားဟာငါရှာကိုလှီးမဲ့သားပဲသွားပြီတော့ဆိုပြီးခိုင်လုံးနဲ့ဝကက်ဖောင်လေးတစ်ခုပေါ်တင်လိုက်တယ်အရှင်လက်လက်အတိုင်းပဲအေယာပတိမြေကျောကနေညှောချလိုက်တယ်ဂျက
ที่คลีกาเลยตีกันไม่ยาวแต่ไม่เปล่าสุดลูกเบย์ยี่ยินจอมย่อแล้วนะอีอาบริมีจีสูงมีดอไล่ลงนี่จีเร่ตมุดยาเป็นเลยเด็กกูยาวตัวเร่น้องสาวน้องตีหูจอมาพองเลียตัวเต็นเลยตีหูพงศ์ยี่เนบ้าก็อยู่จุ้ยมวยบีดอมวยซาท่าไล่เด้พงศ์ยี่อะไรเปลี่ยนเป็นยาอย่ามาตบกันเข้าจวนเจนเลยตีตั้งไงตัวยาเลยพากินเปล่าให้จีเอตัวบาร์เอพิ้งตัวยาเป็นกูเนี่ยเลยเปลี่ยนยามาเย่เย่ดอกบาร์มีชีเร่ตีดอเสียพงศ์ยี่ก็เจ้าใหญ่เนี่ยดูเรื่องตู้ตะเบี้ยวปัญญาตินจ้าเจียนหูเร่เจ้าเปลี่ยนว่าเตรียมตุ้ยไล่ด่านเนี่ยยังแต่ละเล็ดทว่าลาบีดอที่หูโจมาตู้ยันนั่นเมียเมื่อสิ่งที่พ่อมาปาร่ากูเจ้าผิวบีงั้มหันกันงั้มหันกันเนี่ยจ้าจ้าหนีรอดาเบ้ที่รอดจะช่วยอะไรมานาลูกตู้เรื่องตัวเนี่ยงั้มหันกันเจ้าเงี้ยเงี้ยพ่อเนี่ยมีอะไรก็กะลีก็ว่ามุ่ยบียีเร่ส่วนเปลี่ยนไล่เดียวมาด่าลูกชิ้นจีน้ำมันเส้นเอาเปลี่ยนนี่จ้าเร่ทารีวงั้มหันกันจ้ารอหูมหูสุราเสียพงศ์อยู่มีดาบ่ที่ลุงมีชาวจีรอเสียพงศ์นี่อะไรเขาเดะงาตะเบือบกันปีอาเหมียวไล่เดะสากระพีเนี่ยพงศ์นี่ตุยลุงมวยสายไปเดะลุงมาเกวมาพ่อพ่วงเปลี่ยนเลยที่รองงั้มหันแกงอะไรตู้สาดีบกันปีอยู่ตัวเมย์สูบีทว่าลากระดาบเองตู้ใส่เทมารอตู้มีบาประตูสุราตีเจนเลยเยเยเซเซส่วนเปลี่ยนไล่เดะจวบเลยใส่เทียนนาจีดาบ่เลยท่านเองน้องสงนอบกันปีอยู่ยาวลาเลยพงศ์นี่จ้องจะจ้องมาเวียนเดบีเบียนตะกุฮ้อนี่ลุงนั่นเมื่อกาดพี่พี่จีลาโร่ตอนนี้มาพากินพี่เด็กมิ้นเสียปุ่นนาจีก้านั่นเราเศร้าเสียติดอยู่นี่เด็กน้าวงั้มหันกันยาวตัวเลยที่ลูกยักษ์จีนี่เราปุ่นนาจีทุยไปเด็กนั่นเราอยู่แตงกูตัวเวงไก่ไม่ได้ที่แตงหามิ้นเสียปุ่นนาจีอยู่เฉยท่าไปไหมไม่ก้าวมือเปล่าตัวเองชาปงสาบีเขาหนีพี่นี่เลยไอ้ที่เขาหนีเรามาเลยพาจีอาอุซีลาบาร์เลยถ้าเจ้ามูนั่นเราแตงเราอย่างไม่ไทยแตงมูที่ลูกมีเปลือกเปลี่ยนอ่อนนี่เด้มีเสียปุ่นนาจีอะไรประเดี๋ยวดีใช่ไหมตู้เขาเปลือกเปลี่ยนสีอย่างผิวอ่ะมาลูกโดดตาทั่วตัวเลยเฮ้ยโดดตาปุ่นนาเปลือกเลยนี่เปลือกเราเขาเห็นเขามาเขาเห็นเราเนี่ยเช่าสีเลยไหมที่ลูกมีงั้มหันกันเปลี่ยนเปลือกเลยงั้มหันกันอะไรก็มีฉันเอาเปลือกมาให้ตีเช่าฉันเอากระเพียร์เลยไหมที่ลูกเปลี่ยนเปลือกบิดอติดตรงกูเข้าจีจ่าเลยงั้มหันกันเปลือกเลยได้ไหมตีเขาอ่ะสวยจีพี่นี่บิดอเทียนี่พากองนี่คงทั่วลาเลยทีรองงั้มหันกันนายยาตัวรับบ่ไก่เสียจีเป็นเนี่ยเลยชาวกุลียารอมล่ะตีน้องนาจีอยู่ไก่มีเปลือกเพราะให้จีกันเลยตีตะขาร้อนชี้เสียวเอาตะขาไม่ตีจะนกชาวพี่ดอกทีรู้เปลือกอะไรงั้มหันกันอะไรแต่พอดูเช่นอะไรกันปีไรเดถ้าจังปูนาจีเลยแต่ตายยาตัวรับบ่เอาตะขาหน้าหน้าตายนี่ยุ่ยเชยบีรอตายทูบุเนี่ยยุ่ยจ้ารอเลยปู่นาจีอะเบียกันนี่ติงหักกองงากูตกชีลาเมนั่นเราเศร้าไม่เนี่ยยาวยังติงเอลก้างากาดีเนี่ยมาจ้าลาเลยเมงาจ้าเรนี่ยมาตั้งทุยามเอลูซีวายมีดอคาปีเดเอริคาเลงั้มหันกันวินเบียวเรติงพี่เรนี่ยมาเชื่อว่าจ้ามาแม่เนี่ยถ้าเป็นแม่งากาจ้ายานี่คงทั่วลาบีดอฮอดีอะจันทุพี่เรซีวายเนี่ยยาวลาเลยเมถ้าจังจันทุพี่เรนี่ยมาตั้งทุบ้าบีอะงั้มหันกันอะดูลูกเบียวรอปู่นาจีก็ตัวรอตัวตาทั่วตัวเลยดีกว่างาสกาวเพลูเพสีลูกเบียมีเขาเห็นเราเขามาเขาลูกก็รอชาเพียดันเราไม่เห็นทีลูกเนี่ยตัวลูกเบียวเรื่อยมาเต็มส่งงาเงาตุ๊กชีลาบีรอยินส่งปู่นาจีเบียร์เรื่อยสีวายเนี่ยเปลี่ยวจ่าเลยปีรอมาตะพันคงทั่วปีงั้มหันกันเนี่ยสีวายเนี่ยเวมีบายอ่อเลยไอ้ที่ขังงั้มหันกันอะไปปู่นาจีอยู่ในยาตัวเบียนเนี่ยถ้าไปไม่เลยตัวก็ชามาลีดีไปเช่นตาบีไล่เบียนเนี่ยงั้มหันกันเลยที่แกยีเรมาพี่ดอเทมโบจอจาบีเบียนเมนเดียจีก็อยู่ข้าซาสีเดดิลูเน่ตันนี่รอเบียนเมียเนี่ยยีลากันตบีมาปริตัสส่งเลยน้องเบียนกู้เกวเรตาตนาบังเสียยังฮันโอจีจ้าลาเลยตาตนาบังจีอาเมียเสียปุ่นนาจีกูมีเดเป็นเนี่ยโปรเฮจีนักขัดตายามยาชูบาอีลาดิลูมีรอปุ่นนาจีกาจีบาเรเสียรอจีแต่เฉยๆจะมาเช่นตาสว่าชีบามีดิลูมีเปลี่ยนเบียวเรดีรออันนี้นามาข้าซานี่เด้งกำแพงกังอาโปรเฮจีအတင်းရနခတရားကိုတကယ်လည်းမရှုဘဲနဲ့ရှုလီဟန်နဲ့ပြောတယ်။ပရောဟိတံမဲ့လိန်လေရသလား။နခတရားအလိုအားဖြင့်တော့သာသနာပိုင်ဆရာယဟန်ဟာဒီနေ့ပဲတက်တန်စေနေပြီ။ဒီညီလာခံသဘင်ရအပြံမှာပြန်လုံတော်မူရလိမ့်မယ်။ဒီလိုအတက်ထဟောလိုက်တယ်။ပုံနာကြီးကလည်းမင်းပေါင်းဆောင်ရှိမှဒီလိုပြောရမလားလို့ရှာလှီးကြီးထက်ပြီးတော့အလောင်းစားပြုတ်တယ်။ဒီနောက်တော့ဆရာယဟန်လည်းအကြောင်းကိုပြန်ကြွသွားတယ်။အဲ့ဒီနေ့မှာပဲဆရာယဟန်ကကူလီတက်ရကနေရုတ်တရက်အထလိုက်တော့မတော်တဆထုတ်ကတန်မှုနဲ့ငယ်တဲ့ကိုထိုးမိပြီးတခါရဲပြန်တော်မူရရှာတယ်။
ဒီတော့ငမှန်ကန်းကပရောဟိတ်ဆရာကြီးနဲ့အလောင်းစားပြုခဲ့တာ၃ချိန်တည်းတည်းအနိုင်ရသွားတယ်ပရောဟိတ်ကြီးဒီတခါတော့တင့်ရဲ့ရှာကိုလှီးတော့မယ်ငမှန်ကန်းကဒီလိုပြောတယ်ပရောဟိတ်ကြီးကတော့ဒီတစ်ချိန်မှာတီးခံပါလို့ပြောရမှာကိုရှက်လာတယ်ဂိုင်းငါရဲ့ဂရိတိုင်ငါရဲ့ရှာကိုလှီးတော့ဒါပေမဲ့တင်ကငါ့ကိုလွှမ်းမိုးနိုင်ုံမကပဲငါရဲ့ရှာကိုတော့လှီးရတော့မယ်ငါရှာကိုမလှီးခင်တင်ပေရက်ကလာပြီးတော့တင်ရဲ့မိဘတွေကဘသူပဲဝါဆိုတာငါ့ကိုပြောပါဦးဒီလိုပုံသားကြီးကမိတော့ငမှန်ကန်းကပြန်ဖြေတယ်ကျွန်ုပ်ကပကံပြီကပဲဖြစ်ပါတယ်ကျွန်ုပ်မိဘတွေကဘသူပဲဝါဆိုတာကျွန်ုပ်မသိဘူးကျွန်ုပ်ငယ်စဉ်ကဝါဖောင်မှာတင်ပြီးမျောလိုက်တဲ့အတွက်တီဟိုကျောမှာကြီးပင်းခဲ့ရတယ်ဒီလိုဆိုမှပရောဟိတ်ကြီးဟာသူ့ရဲ့တားမှန်သိပြီးတော့အိမ်မက်အရာရေးမှမျောခဲ့ကြအောင်ယခုမှတားမှန်သိရကြအောင်ပြောပြီးတားဖတ်မှန်သိကြပြီးတဲ့အခါမှာငမှန်ကန်းကလည်းရှာမလှီးတော့ပဲအတူတကွနေထိုင်ကြတယ်။အဲ့ဒီလိုသားဖအတူနေကြတဲ့အခါလဲငမှန်ကန်းကဘေးရင်မှန်လို့နဲ့အတွက်အထူးနာမည်ကျော်ကြတယ်။လက်လာပါးတွေရှင်လန်းပြီးတော့စမ်းအပွင့်ကြီးပွင့်နေတယ်။ပရောဟိတ်ကြီးကတော့အရင်လိုလက်လာပါးတွေမများတော့ပဲအရင်ကသူ့မိတ်ဆွေဟောင်းနေရပါခွဲခွာရေးလှုပ်လာကြတာနဲ့သားဖဖြစ်ပေမဲ့လည်းအမြင်တိုတဲ့ပုံနာကြီးဟာငမှန်ကန်းရဲ့ပျက်စီးရာပျက်စီးချောင်းတွေကိုပဲကြမ်းစီအားထုတ်နေတော့တယ်။ဒါနဲ့နောက်ဆုံးတော့ငမှန်ကန်းကိုပရောဟိတ်ကြီးကတိတ်တဆိတ်နဲ့အစာတဲကိုအယူစီခတ်ကျွေးလိုက်တယ်။ဒါကြောင့်ငမှန်ကန်းလည်းယူသားရရှာတယ်။အဲ့ဒီလိုယူနေတုန်းလဲငမှန်ကန်းပြောသည်မဟောသည်မတွေဟာမှန်တာကြီးပဲတဲ့။ဒါပေမဲ့အကောင်းဆုံးကလို့စီကာစင်ကမပြောဘဲတစ်ချက်တစ်ချက်သူ့ရဲ့စိတ်ထဲကစွန့်ပြီးစွတ်ရပြောတတ်တာကိုတစ်ခါခါလဲပရပိုက်ဆုပ်တစ်ခုနဲ့ကန့်ကူဆန်ကျိုးတစ်ချောင်းကင်ပြီးတော့သူ့စိတ်ထဲရှိတာပါဇက်ကပြောလက်ကရေလုံနေတာကိုဘယ်နေရာမှစူသူပြောပြတာတွေကအမှန်နေကြီးပဲ။ဘယ်နေရာမှာရွှေရှိတယ်ဘယ်နေရာမှာငွေရှိတယ်လို့တစ်ချက်လွတ်ပြောတာကြားလိုက်လို့သွားတူးဖို့ကြည့်ရင်တကယ်ကိုရှိတာပဲတဲ့အဲ့ဒါနဲ့ပဲဓာတ်တည်တဲ့သူတွေကသူ့နောက်ကိုတကောက်အောက်လိုက်ပြီးသူပြောတဲ့စကားတွေကိုရေးမှတ်ယူကြတယ်ငမှန်ကန်းကလည်းသူပြောသွားတဲ့စကားတစ်ပိုင်းတစ်စောက်ကိုလူကြားသွားတယ်လို့ထင်တာနဲ့ဒိန်းတောင်ဒိန်းတောင်လို့អော်ပြီးပြေးရောဒါကြောင့်လိုက်ပြီးချောင်းနားထောင်တဲ့သူတွေကအရေးကောင်းဒိန်းတောင်ဖြတ်တယ်လို့စကားမုံလို့ပြောကြတာပေါ့ဒါနဲ့နောက်တော့ငမှန်ကန်းတည်သွားရှာတယ်သူမတည်ခင်ကသူ့ကိုယ်သူဘေးရင်ဟောခဲ့သေးတယ်။ငါဟာတည်ပြီးမှပေါင်ကျိုးလိုက်မယ်ဆိုပြီးတော့ပေါ့။သူဟောတဲ့အတိုင်းပဲသူတည်တဲ့အခါခေါင်းတလားလှုပ်ထတာကနည်းနည်းငယ်နေလို့ပြန်ပြင်လို့ကလည်းမကောင်း။ဒါကြောင့်ပေါင်ချိုးဖြတ်ပြီးတော့ထည့်လိုက်ရတယ်။အဲ့ဒါကြောင့်ငမှန်ကန်းပြောခဲ့တဲ့စကားတွေစုမှတ်ထားတဲ့ဟာကိုငမှန်ကန်းတိုက်ရဲလို့ခေါ်တာပဲ။နောက်ပြီးဇာဂရုတိုက်ဆိုတာကတော့တာလွန်မင်းတရားကြီးလက်ထက်ကမင်းသုံးပုံသားဇာဂရုဆိုတာဘေးရင်ရမှအလွန်မှန်ကန်လုံးလို့တော်တော်ကြော်ကြားတယ်။တာလုံမင်းတရားကြီးကကောင်းဖူတော်ဖရာကြီးကိုတီတော်မူရာကနေပြီးစီတော့ထီးတင်မှုလိုတယ်ဒီတော့ဇာဂရုပုံနာကိုဖရာထီးတင်မှုအခါရွေးခိုင်းတော့ပုံနာကအခါမပေးတဲ့ပြင်အရှင်မင်းတရားကြီးခုနှစ်ရက်အတွင်းနှစ်ရက်ဆံပါလိမ့်မယ်လို့ရဲရဲဝံ့ဝံ့ကြီးဟောလိုက်တယ်ဒီတော့တာလုံမင်းတရားကြီးကအမျက်ထွက်ပြီးတော့မောင်မင်းဟောတဲ့အတိုင်းမှန်ရင်မှန်မမှန်ရင်တော့တတ်ရလိမ့်မယ်ဒီလိုဇာဂရုပုံနာကိုတန်ချေချင်းခတ်ပြီးတော့ထောင်သွင်းအချင်းချထားတယ်နေ့စဉ်လဲရှိတော်ခေါ်ပြီးတော့ဟဲ့ဇာဂရုနင်ဟောတာအမှန်မဲလားပြင်ဟောခြင်းဟောအောင်နော်ဒီလိုမေးတော်မူတယ်ဇာဂရုပုံနာကလည်း6ရက်လုံးလုံးအရင်ဟောချက်အတိုင်းပါပဲလို့အယူသင်္ကန်းကြီးလျှောက်ခဲ့တယ်ဒါနဲ့နောက်ဆုံး9ရက်ရှိတဲ့နေ့ရောက်တော့ပုံနာကိုရှိတော်ခေါ်ပြီးထပ်မိတယ်ဟဲ့ဇာဂရုဒီနေ့9ရက်ရှိပြီဘယ်နဲ့လဲဒီလိုမေးတော့ပုံနာကလည်းပြန်ပြောတယ်အချိန်လိုပါသေးတယ်ဖေဟာအဲ့ဒါနဲ့ညသကောင်မတိုင်မီမှာတာလုံမင်းတရားကြီးရုတ်တရက်အဖျားယောဂကတ်ရောက်ပြီးမနဲ့လင်းအားကြီးတော့နှက်ရဆန်သွားတယ်။ဘလောက်တောင်မှအဟောအပြောမှန်တယ်လေ။ဒါကြောင့်အဲ့ဒီဇာဂရုပုံနာရဲ့ဟောချက်တွေကိုလည်းဇာဂရုတိုက်ကဲလို့ထင်ရှားခဲ့တယ်။ရှေးရပညာရှိတွေရေးထားခဲ့တဲ့ကျမ်းတွေကမှန်ပါတယ်။နောက်ပေါက်ပညာခံနေပါတဲ့လူတွေကနက်နက်နဲ့နဲ့မလိုက်နိုင်လို့သာထင်တိုင်းမပေါက်ပဲနဲ့မမှန်ရင်ရန်ရှေးပညာရှိတွေကိုမပုတ်ကတ်ကောင်းဘူး။ကပိယကြီးဥတီလာကဒီလိုပြောပြီးတော့ဆရာတော်ကြီးဥဇဝနာကလည်းရှေးကအဂရိကျမ်းဘုံမိရကျမ်းนี่ဟာအခုကာလလိုအတိတ်ပဲပေါ်ပေါ်ထင်ထင်နဲ့ဒဲတို့ရေးခဲ့တာမဟုတ်ဘူးတပည့်တို့ရဲ့လျှို့ဝှက်နဲ့နေတဲ့ဇာတ်ရည်နဲ့ဖုံဖုံဖိဖိပညာရှိခြင်းမှတွေးယူပြီးသိနိုင်အောင်ရေးထားခဲ့တယ်ရှေးပညာရှိတွေရေးခဲ့တဲ့ကျမ်းကိုရှေးပညာရှိတွေတောင်လိုက်မမီလို့အလွဲလွဲဖြစ်ခဲ့ရသေးတာပဲပကံပြီရအရှင်အစ္စကောနာကိုကြည့်ပါလားထွက်ရက်တွေလိုက်စားလုံးလို့ဗရာတန်တီအောင်တပိပိတတီတီဖူထိုးခဲ့တာပဲ။ဘယင်ရပါအားပေးကူညီပြီးတော့ပစ္စည်းပန်နာလူရထောက်ပံ့ခဲ့တယ်။ဗရာလုံးရွှေကျွေးရလုံးလို့နောက်ဆုံးတော့
Shin Bin Yin Ma Mwe De Phi Ku Yauk De. Pada Amati Tam Ji Wai Ni Da Ne Bin Yin A Myat Thwat Bi Shin Isa Go Na Ye Myesi Na Long Phaw Thut Pi Lai De. Shin Isa Go Na Le Sait Apyat Ji Pyat Twa Bi Do Da Long Ji Wo Sait Na Na Ne Be Ku Di Aing Ga Ma Sin Lwin Ne Wo Pit Cha Lai De De. Dilo Ne Ni Ga Ja Ro Shin Isa Go Na Ye De Pe Chaung Da Li Ya Tanya Ma Ma Sin Lwin Ne Ya Ni Da Win Win Ne Ayang Thwat Ni Da Twi Myin Ne. Da Chaung Ma Na Ja Ro Saya Phaw Ji Wo Shaut Tin Na Bo. Da Ne Shin Isa Go Na Wan Da Aya Phit Bi Masin ni ada lom, ye di kau juga ini. Biro sini ada yang ni sayang ni, ya ya mian lom tu zon, mian wake lu kain lagi. Cawan ni le, mian ya ya ya, si mian lom tu pernah, nua mian lom tu pernah gusar biro, mian lom tu zon yang awal la de. Si Isa guna le, eri mian lom tu zon gu, tu mian tu ni mati bi. Berada lom ni tu lagi do, pagi mian si lom yo lihat tuar de, biro terkali caya bau bau gupi tuar de. Pagi biro biro, si mumi mumi asid de. Shwemo ngwe mo yuare e sura ka, tegay mo yuare de lu kao ngay ngani yuare ma ho bhu. Dabhi lwa lu de o, taan lwe jie lwe, ya nai talao ayye jo khae mi do, shen eza ko na ka. Kuan yu gali ne bada bia da du o tobi lai do, shidi miya jie lwe taan lwe ha takha re shwe phi go yao gong no de. Da jau le bagan bhi ma chan da re lu de miya lun lo, ane zong mo su ma ka rao phaya ta su na su ro te naing dare. Da jau le wun yu taan tanya nyan bagan phaya ba ong lo su shi tha re taing. Bagaimana lu nai payah dejarah? Payah sih di bawah lezat lezat yang lezat orang cawat orang kurnia tungsa tungsu sihdre. Iza kau na suri nama ya nego mula nama mahabu, mula nama ya si mati ide. Iza kau si, kau na kau nua. Si mialu nai nua mialu datarau suai biu biu. Si iza kau na lu jojare. Di dalam mau awal lu si iza kau na mialu apa kah awal? Tukar mialuara bahjau le dia lah. Lu ni mana lu gue? Tu jangan nama ka. Dah lalu suci juga ya me, cuci juga me, apa juga ya me, lu suci tharaiu, siang lu ari. Ela gu cuci juga me, lu hitara gu. Acin juga me, lu mabi acin ni je cuci luai ni dorai. Tane be ma awmi nabo. Sebab bi mesin luai ni pecah lagi doma. Cuci juga me suri emahtai, bahagian awmi dora me. Biro si diri aku, di pepe karo tem jadiu. Macadiu surau ni bangde ya jo lalu si ni babi. Pupa dong jiwa yuat yuat ni ma, pungi tiang tiang si le. Di pungi ale agi entuan langgu, pandai jiji jozabi, ni ma anya ma apa buat kune, macam mana tu gila. Dalam dua lusi a si dia di le, alung luke bibi. Tapi me cuci cuci ame ni ama, lunglo om cuci nai mu. Tegar tegar ma dia le matan nai. Cuci le cuci ga, ma pi laut do, atam ma miao bene, mui la be pati ne. Pungi a si pi pi ne, dalam lin le ma pi ye. Tajau nau jau ni nyude ka, sabi tu nai ang subi. Jauh ini ya, ziji itu suka dengan hawa mati nih. Eri dengan hawa maga si karya biasa hawa ni deh, hina yuji si deh. Ero eri hina yuji ye, tehu puni ya tehbi, macam ni ni ke? Dah ni dengan ro kiri deh, yau jatung yau ka, eri dengan ini ni ni zon pi deh, siapa tak sama labi ro? Ya ini deh kujarai. Kiri deh tung yau teh ada yau ka, biasa usaha pi zon. Ni tengi sayi tau ye dua pusi ni ro. Pohon yang ek biasa ni bermain tua ek ni apa mialung biasa ane. Ek ada mah pelajar jilam ini orang nampu bola demi senaga main ni deh. Lagi ni ada teh ni ro tu cie yang ada konai jiu le mialung ni mah mian mian ni ada. Sekarang orang yang mian yang tu ini bermain le mialung ada orang konai teh pia cunda hina yubia jiu me cini deh. Tu cie teh deh ni aching le yau orang konai teh kah hina yubia orang ni dekaga ane selalu sesa pia la deh. Kiri deh ya ane tinggi demi cini dah bo. Eri cing hina yuji ya, atau wen lah dulu. Takar em yang susu biang luar ori. Tetapi negu macam buang tu jar eri yau. Mau ikhwan yang senjani ini. Mana leh aji lama be, ngai yuji gam yau iya gani biang lah abi. Takon ngai tipi ama bagri day biang mi niar jar ti ni de. Tanek hi de le macam susu tu jar eri pihku ti je nabo. Mana leh no apa niau gak hi sebi tua do. Tua di time makau lu mana ni debu. Nau malai lama subi niji ke de. Nya yau bian o zhiye bo ane ngay yau jiyo taing jiye ne tuzan ne apie gu sinza ni de. Tijin ne zhoa le yen miya ni ro. Takun nai mo kamiya kaya tebi ngay yau jiyo dindin ni pata yo re. Taane luji le teyo ngay yau jiya lo xa la bi ro. Miao susu gu li miya ne hou ne bian doa re. Apo wa pa la re kiri de ya le. Miya ji papi ngay jiwo kwa siye pa la de. Ngay jiya kao ngayyan ni bian doa bi ro macha gen. Emeta miya ne taong to piya ji dhku yau doa re. Biro mian kini di kubah masing tak biro ngaji anak ni de.
ngay yêu chị xin là này khi đi là mẹ khi mà xin thay mi ngay yêu chị ấy gì kêu sống chị này ngay yêu vậy hoàn bài thì anh ấy vui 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 này lâu nhất lâu biến thoát tòa này khi đi à lâu nhất biến này nào cô mẹ chị mà biến lại chị rồi này à quát khu mà suy nghĩ cháu tạm bây giờ này yên là khu nào bari à tôi vui vui trở lại này yêu này biểu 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 thoát này là tuy à đấy lâu nhất là suy trở lại này ở xem mi đó ai à bây giờ lưu lại này đấy nào đó mà ngay yêu chị xí à biến là bi bài thế ở biến này đấy khi đi à lại cái bây giờ ngay yêu gì ở biến là bỏ biến là tuyệt phát thay à đấy biến là này ngay chị à mua lại là làm ở biến là rồi khi đi yêu trả lại sẽ cái gì bỏ biến yêu là đấy mà nãy lên ở cháu này phong nhiêu chú cháu tới sau đấy thì đó phong nhiêu này vẫn ta ai à biết đã bỏ thế được cái thì vui vui này lâu như à ngã thu này cái gì đó lâu gì lâu xí à xí đại còn lâu bì bì suy vô mà chỉ này thì là được khu bể đàn này ngã lấy xích biển luôn luôn suy lên mà bây giờ đàn này ở đi ngay yêu gì để toát thế ra lại đấy khu đó ngã đất luôn à ông anh đi xe xe suy mà sai ra là cái được khu cháu tan đi ra tu được khu này tu suy xí à của toa bì quá ông xa xa là bà la thế được cả nếu yêu khi đã được chăm hộp phu yêu su su mà xí để hi mà vẫn là tao ní mà chàng nhà mình đi để vui bù la vui bà la tao nè đi tao ní mà suy người cháu tan bây giờ nhà đi bom nhà luôn luôn nhà ở bên suy đào người đào bây giờ nhà tao luôn khó chả đấy cái đi cái nè nhà đặc hàng nè ngà hi mà vẫn là yêu phu ông lấy toa cha su thế lúc đấy mình tháo đi nhà cha rồi ngay yêu chiều nên yêu ta phải lấy toa cha đấy hồi yêu đó phong nhi à tự lâu nhi suy xa là u ai à bà à chỉ bị vốn ta chỉ ta này rồi ba mà dù bù tri mày à bù đặc hàng lúc đấy khi đấy à rồi suy người cháu tạm bây giờ nhà đi u cái bài thế sáng đầu thấy u bị phong nhi này đúng ngay yêu chỉ bị biến là cha đấy phong nhi à lấy tu bà lâu ông nà này nấu tao hi mà vẫn là tao ngủ lấy toa bị đặc hàng để biến mà là rồi bù đấy khi đấy yêu cha lấy tu yêu yêu biến mi à cố gắng ta xem như thế chán ta đi cha đấy ở đây lùi về quê em đang nhớ em hôm nay lâu giờ là rồi lùi mi ông lùi cha đi ra về nào bị nào sẽ phải xí xù ra đi à lấy em đang nhớ đấy bà đã với giá tăng với giá xí với giá xù ra với giá đi à lấy ní ní phong phong này phải xí đã cha đi đấy đi lùi thôi cái sa này sẽ bị xí với giá gì đi biểu bá này thành lý xí để biểu bá đâu đi mà à tối ngày này xí bên hòa bình xí miền hòa miền đi à em đang bom nhà đấy cả mong mong đó thằng cho biểu mới để xí đâu đi mà hậu là trong cái lá xù ra nhà xí cả lùi tụi yêu bao này đấy yêu toa mà phiền lấy xí chơi để cháu phía bao mà số gì đi với giá đi bù bù nên đi xí chơi toa để nhà đi tụi nhà đấy mấy bên ao yêu lù mấy người này lù đi là xí đấy nói xin nói ngay gì đi à lấy tối nay là chính trong ao của gì tao xin này ở đây lùi tao để khá lùi cả xin tiền tụi nhà yêu đi ở đó này tối nay phía bên nhiều lắm ta khá để cái nhà tới đi bao nhiêu rồi cái mông bù cái mông với giá cái mông là mấy à số đấy thu ra này cái mông mình là xí đi đấy thì cái mông mình đi hà tận nhà đấy là mấy mình nhiều tụi thay để lùi mà tụi nhà đấy hà ra tới đi bây giờ đã để xe tiếp bên nhiều là xí đi đấy ba bên nhà lùi rồi mất đi cháu hôm đó là nói cho nó ta phá tao mà nói cho nhà này này thằng mình chết rồi yêu mà mất đi đàn này ta phải để tụi cả anh ấy ba tiếp bên nhà này cái này cái khâu bị đó yêu mà lùi bị mùi cái đấy nào đó thằng mình sao giờ bị nhà này mua cháu mà ô khoe đi tính xí bị anh bạn cái giá này đi nhà sao lại mất sao nào đó này mình nói sao lại mất sao còn này là ông hà ra tới đi bị này giá này phải lâu đấy tụi cả chú cháu mới bị đó ở đây yêu mà cái lưu chân này anh này à bây giờ mới xả rồi mà tụi nhà này bây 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 giờ không mình mà này sinh ra mấy ông mấy đứa cháu này ở đây lúc thu giá này bây này là bây bây quậy thế lúc xí lúc tụi ông xả mà hết số bị xả bên mẹ tụi bố càng cố đủ mà bài này mà miệng mù rồi ba lúc mà đi ra tụi này này trả rồi này chân nhà mà tụi chồng trả này ở làm gì đi thế lúc bây xin ba câu đa số là bên này để mà chỉ biết ra này này lúc phụ chồng trả này lúc đi ở bao nhiêu bao thế chỗ này ở đây thằng này xong bên lúc nào lão nhà này ta bên mẹ phụ thay để cả mà xin mà miệng này mù thế lúc à bên này gì ông mà bên này chuyện gấu để salon đi gì ông mà toa này để phong nhi để ba xí để lụt béo đấy ấy đi phong nhi à gì ngô uổng mà bà về gì để mà thiên đồ toa là nị này cháu mà cha sờ lông nị béo bự đấy nào bi mẹ má bi ô lì mẹ yêu sa cả cha mình lùm yêu này ô lì mẹ sắp bia lù mà anh lùm yêu mà xin ta để lì ấy đi cả lì mẹ mà miệng bự để tuệ vay ông mi đồ chi trả đấy phong nhi đi lấy lì mẹ ngô la chi trả đấy ấy đi cả cha mình đi à phong nhi đi ô tì cha chi bi tụi nó lù lù đi mù bộ mà khana khana tui cái à đấy tụi nó hạ tao lấy mà bà về bà lù lù biến trả đấy lấy lù mi bự để quậy phụ trên này lùi rồi mà phụ thay luôn mà tuổi già bị mẹ mà tí nào mà lấy được tuổi già rồi, cao nghe nhà mà già bị bị anh đi để nhà nào đi tuổi già bị để,
ซาตพิเอ็นสกาอูเลมิยาโกเปียวสุลาเกชายากาอูซาวานาเลมิมิตัวมิไตจางโกตุยมิบิโรแต่เบรุยอากูงาตัวเมบราบยาไตจียาเลลงเอเดนเนปองนัทฮองโจลากาตีชิลาเรไตจีเบเชียกาทอยาปาวปูกุรีซีมันทากิโรตามันไตดิแทกูปูบิซองเชาอาจีเดจีเกพีเดไตซองเนียเลเลจาเลเลซองเชาลากิดาอากูเลชิไตซองจีเกกาญีมาคนอพอซองนี่เด ทีนี้งานเป็นยังไงงานยุ่งจีกูจะลงลูกคอลาร์ไปอายาตัดสายสั่งมีรอซีมาป้าองเสกงานทายาเมทุกเดือนสักกูส่งเตปีทุนยาผู้นี่เนลาร์เรจเอียกูเวนจายาบาร์เมนั่นเลยเนาะจะนอรูเตคุยาพี่เดเจ้าเบียดอยู่อ่ะแต่ผิวเสียจีกันเลยใครสั่งเลทรักข้าเกจับีเนมอมันเตมีมาเวปราบยาตายจีดีชียายูเรียนเนชีที่เกียร์ในยาตองจีงูใส่ยาลาจาบาร์เร ทุนีผู้รู้เสียพงศ์นอจีอุสวรรณะฮะในยาต่อมาไต่ป่าเชลเลติกุนี่นายจิชูบีลูดิมยานีบาร์เจนอรุเลเซียพงศ์นี่นี่มาปีจากันดูกาไก่เสียเอลเวดูกาเลยยังอำมาตย์ตามยากุชาพุยจารอไต่สายยาจินจูพบยาเย่ไต่เย่ปัตมาตกาตียากันนี่เจ้าพยาจิคนเช่ตกาตระนั้นแทบีนี่เลยไหมอพยพมีชีเดอเป็นจีเน่ขยิมกว่าลายเนียกาเจ้าพยาคนเช่ติชียาพิเมลุสูชีเดจว เสียพงศ์นอจีก้าเหนียวมิงหูเก่าอยู่เบบีพี่โตเจ้าเจนอรุเล่ตองเจียนตะวันมาเหนียวมิงหูด้วยเอาไล่ชาใจยาบาร์เลยแต่เจ้าชาพุยบีโร่ตองกำแพงตะคุนนี่มาลุงเดียนี่จ่าลาเร่จ้วยประสูดเป็นนับเป็นสามยาชีเดเหนียวมิงอูจีตะเป็นหูด้วยยาบาร์เลยถ้าเจ้าเล่เจนอรุเล่วันตาอายาเน่เสียพงศ์นอจีแทงหูตัวบีโร่เปียวโร่พงศ์นอจีก้าอายาวันตาไล่ลาบีเหนียวมิงจีกูจีชูบาร์เลยเหนียวมิงจีโร่ด้วยบีตะเปรุจี ถ้าพี่แม่เจ้าพี่คนนั้นเช็ดท่านนี่เดือดสุดาเราไม่ตุยยาดิวเมนูเมียลุ่มเมียมีอันนี้นี่ป้ามาจีจ้าองค์ให้ที่รูปย่อเรื่อยๆเจนอรุเล่พงศ์นี่เนี่ยดูเหนียวมินจีเอ็นนี่ด้วยมาไล่แล้วมีจีชูบาร์เลยถ้าพี่แม่เล่เจ้าพี่คนนั้นเช็ดหาอยู่ดีอ่ะดอกชามาตุยเอาพี่นี่บาร์เลยที่รูปเนี่ยจะนี่ลงที่เยาว์เว่ยเข้มจีเนี่ยเอาชาพุยรอน้าสมะเหนียวมินเนี่ยนี่ตรงนี้มาชีเดต้องกันบาปยาจีเนี่ยเด็ดเสร็จเลยเซนจีเล
ထိုနေရာဖြစ်တန်ရတယ်လို့တွေးပြီးသူကမူပေါ်မှာရှိတဲ့မျက်ပင်ခြုံတွေတို့ကိုဖယ်ရှားတုတ်တင်ကြည့်ကြပါတယ်။ရှည်လျားတဲ့ကြောက်ဖြာကြီးခုနှစ်ချက်ခက်ရွရွထက်နေတာကိုတွေ့ရတော့ဘုံကြီးနဲ့တကွကျွန်တော်တို့လည်းများစွာအားတက်ဝမ်းမြောက်လာရပါတယ်။စောစောကကြောက်လှေကားကိုရှည်အားတကြီးရှာဖွေနေရခြင်းနဲ့အရာခက်သိန်းကိုအမှုမထားမိပေမဲ့ကြောက်လှေကားကြီးတွေ့ပြီးတဲ့အချိန်တွင်တော့လူရင်းအချက်ကြီးပြီးစီးသွားပြီဖြစ်တဲ့အတွက်အခြားအရာတွေကိုစိတ်ဝင်စားမိလာပါတယ်။ဒါကြောင့်လည်းအနီးပါးကအယိုးများကိုသတိထားကြည့်ပြီးတော့တစ်ပင်ခြုံညာကြောက်တုံးများပေါ်မှာဖြူဖြူဖွေးနေတဲ့လူအယိုးတွေဟာအခြားတော်တရိတ်ဆန်များရဲ့အယိုးမဟုတ်ပဲလူအယိုးတွေလူရဲ့ဥကောင်းကုန်နေတာဖြစ်ကြောင်းသိရှိရပါတယ်။အချို့အယိုးများဟာဆွေးမြည်လျက်အချို့အယိုးတွေဟာလည်းအကောင့်ထဲမပြတ်မြေ့ကျနေပါတယ်။ရမ်းများပြတဲ့လူတွေရဲ့အယိုးကိုမြင်ရခြင်းအပြင်တင်းကြိုင်ဟောင်းများပြီလားလို့ယုံမှန်းတန်တရားဖြစ်မိပါတယ်။ဘုန်းကြီးဗျာဒီလူတွေအယိုးတွေပေါ်နေတာဒီနေရာမှာရှေးရရှေးဟောင်းတင်ကြိုင်ရှိခဲ့လို့ ਨੇ တူပါရဲ့ကျွန်တော်ကပြောတော့ဥပဇင်းနန္ဒီယာကကျွန်တော်ကိုကြည့်ပြီးမဟုတ်တာတကရဲ့ဘယ်ကလာဒီတော်ကြီးထဲမှာတင်ကြိုင်ရှိနိုင်မလဲတော်လေလာတဲ့သူတွေဘေးဥပတ်တစ်ခုခုတွေ့ပြီးတည်ကြတာ ਨੇ တူတယ်ကျွန်တော်တို့ပြောနေတာကိုကပ္ပိယကြီးကစဉ်းစားသလိုနဲ့ကြည့်နေပါတယ်ဘုန်းတော်ကြီးကတော့ကျွန်တော်တို့အခြေတင်ပြောနေကြတဲ့ဇကားတွေကိုခက်ပြုံးပြုံးနားထောင်နေရကနေပြီးတော့ဒီအယိုးတွေဟာအခြားမဟုတ်ဘူးတပည့်တို့ရဲ့အနှစ်နဲ့အလားလားကလိုက်ရှာနေကြတဲ့တိုက်ဆရာတွေရဲ့အယိုးတွေပဲတော်ယုံစွမ်းနဲ့တိုက်ဆရာများဒီအနီးနာမကတ်နိုင်ဘူးဒီတိုက်ကိုလိုက်ဖို့လဲစိတ်မကူးပါဘူးအတော်ကိုစွမ်းတဲ့ဆရာတွေမျိုးဒီတိုက်ကိုလာတူးကြတာပဲဒါတော့မြင်နေမဟုတ်လားတိုက်ဆရာပေါင်းဘလောက်တည်ဆုံးသွားတယ်ဆိုတာကိုဒီအယိုးကောင်တွေကရေးတွက်ကြည့်ပြီးတော့အဲ့ဒီတော့ငါတပည့်များငါစကားကြက်ကြက်နားထောင်ကြဘယ်နေရာမှစီးမဖောက်ကြနဲ့အထဲရောက်ရင်အမျိုးမျိုးနှောက်ရှက်ကြလိမ့်မယ်။ရွှေငွေပစ္စည်းနဲ့အနှဲငယ်စမ်းသက်ကြမယ်။အဲ့ဒီအခါလောဘကိုပိန်နိုင်တဲ့လောက်ပဲ။ငါတို့ဟာဗရားပြကိုသာရအောင်ယူမယ်။ဒီဗရားပြရရင်ဒီရွှေငွေတွေထက်အစရာထောင်တောင်အဖိုးတန်တယ်။ဒီပစ္စည်းတွေကဗရားပြနဲ့စာရင်တရွေးတစ်ပေါက်စာပဲရှိတယ်လို့မှတ်ထားကြ။အဖြတ်အစည်းတွေကတော့ပစ္စည်းနဲ့တစ်မျိုး၊ကာမဂုဏ်နဲ့တစ်မျိုး၊ထိတ်လန့်ကြောက်ရပွဲတွေနဲ့တစ်မျိုး၊ယူပါယုံတရယုံ၊ကန္နာယုံယတယုံပေါ်တာပါယုံဆိုတဲ့ကာမဂုဏ်၅ပါးနဲ့ဆွမ်းအားရှိသလောက်သွေးဆောင်ဖြည့်ဆည်းကြလိမ့်မယ်။အာယုံ၅ပါးကတစ်ပါးပါလိုင်မှားတာယာမိရင်တော့
Ada beru atau masih jauh lor, lu macam di yuri lu be menu le masih mula tiba wujud ayam. Nale ya lah. Todo pujabi, tonya tu nyaw minji awam be siwan cawi lor. Be ane ye yang soe, anau saya miago tamye bi, ayah ekhe miago pin senja ya bare. Okay bak mian, di ni nyama tinsa begere. Perabya taiji sure, peraloka wudu selanye apain tekaro di mabe pisau ngabi pihpari kemian. Apain ni zatay mangule selai bido api nasin jabu tu perita miago mita ya kemian zik mian. Alungu cizu tu betin si bare kemian.